ာဆန်တော်ချိန်မှာနာရီခင်း7နာရီနဲ့35မိနစ်ခန့်မှရှိပြီးပြပလက်ရှိပူချိန်မှာ30ဒီဂရီဆယ်စီယပ်ဖြစ်ပါတယ်။ကျေးဇူးပြုပြီးလေတော်ဝိုင်းရှင်းနာတော်ချိန်ထိမိမိတို့နေရာနဲ့ခတာဆောင်ဆိုင်ပြီးပါရနေ။လေရင်ပေါ်မှာမထွက်ခွာမီမိမိတို့၏လက်ဆွဲပစ္စည်းများကိုကိုယ်နဲ့တပါးလေးဆောင်တော်ကြပါန်သိပြရပါတယ်။မြန်မာမျိုးသားလေးဆောင်လိုက်ကိုစားလေးမိုးကြီးဦးကျော်ခိုင်းပြီးလေမိုးကြီးဥပိ္ပယုံနဲ့တကွာလေဖွဲ့သားများမှအထူးပဲကျေးဇူးတင်ရှိပါတယ်။မကြခင်မှာပဲပြန်လည်တွေ့ဆုံဖို့ကိုလည်းပြောလဲပါတယ်ရှင်။ခီးတဲ့များအားလုံးအဆင်ပြေကြရှင်ပါစေဆုမောင်းတောင်းပါတယ်။